ini indriya indriya surya tiyara asuya asuya lo adipe ya tetaniya dunga adipati pitti lo atiyake ati achho lo pitti dawa la tuye ni ehi dunga asuya ra ga အကြည့်ရဲ့တပားတဲ့အပြိုင်မရှိဘူးသူဖြစ်တော့မှသူများမဖြစ်ရဘူးအဲဒီဟိုအဓိပတိဆိုတဲ့အဓိပ္ပာယ်ကအကြည့်ချုပ်တလို့အဓိပ္ပာယ်ရတယ်သူနဲ့အဲစံသူမရှိရဘူးအလုံးသူ့လက်အောက်ခံကြီးဖြစ်ရဆိုပါတော့စံတာကပုံစိုးနေ ဆန္ဒကြည့်ရင်ဘာမဖြစ်ဖက်ကြည့်ရမလဲဆိုတဲ့ဘုရားအလုံးများရဲ့ဆန္ဒမျိုးဖြစ်ပြီဆိုရင်ကျန်တဲ့တရားတွေကဆန္ဒအလို့အတိုင်းလိုက်ရဝိရိယကလည်းဆန္ဒအလို့အတိုင်းလုံးလာထုတ်ပေးရပညာကလည်းဆန္ဒအလို့အတိုင်းသိစေပေးရဒီအဲသူ့အလို့အကုန်လိုက်ရခုအိန္ဒြေရကြတော့ဒါလို့မဟုတ်ဘူးကိုအပိုင်းနဲ့ကိုနဲ့သူ့ရကြတယ်တစ်ပြိုင်နဲ့တစ်ပြိုင်နဲ့ ဥပမာတက်ကုံတရေကသူနဲ့ဆိုင်ရာအစိုးရတယ်တက်ကုံတရေနဲ့အတူတူဖြစ်တဲ့ဇီဝိတ္တိန်တရေကလည်းသူနဲ့ဆိုင်ရာအစိုးရတယ်ဖြစ်အတူတူဖြစ်တာတရေနဲ့ဖြစ်တာတရေနဲ့ဖြစ်ပေမဲ့ကိုယ်တတိနဲ့ကိုယ်နဲ့အုပ်စိုးနေကြပြီးတော့အင်္ဂရိယာပစ္စည်းကိုဆရာများကဘယ်လိုဥပမာပြကြတုံးလို့ဆိုတော့ဟိုတနိုင်ငံတည်းမှာရှင်ဘုရင်မျိုးမဟုတ်သေးဘူး မင်းကြီးတွေမူကြီးမတ်ကြီးတွေမင်းကြီးတွေဆိုတော့ပြည်ရဲ့မင်းကြီးကပြည်ရဲ့အမတ်ကပြည်ရဲ့ကိစ္စအတွေ့ရသူနဲ့အတူတူအလုပ်လုပ်ဖက်ပညာရေးအမတ်ကပညာရေးကိစ္စအတွေ့ရသူတို့နှစ်ယောက်တစ်ပြိုင်တည်းဖြစ်တာပဲတစ်ပြိုင်နဲ့အလုပ်လုပ်ကြတာပဲတယောက်တယောက်မကန့်ကွက်ဘူးအဲ့ဒါလို့ပေါ့လေဒီပြည်တစ်ခုရဲ့အတွင်းမှာရှင်ဘုရင်မျိုးမဟုတ်ဖဲနဲ့ မှုတွေမှတ်တယ်ကိုပိုင်ကိုဆိုင်ရာကိုဆိုင်ရာအစိုးရကြသူ့အစိုးရတော့မှာတည့်ပြန်အစိုးရဖြစ်ပြန်တော့လေအဲ့ဒီအစိုးရကလည်းဒီသူ့ကိစ္စကြတော့သူ့လိုလိုက်ရတယ်ဟိုတည့်ပြန်ကိစ္စကြတော့လေအဲ့ဒီအလိုလိုက်ရဒီလူကပြန်လိုက်ရပြန်တယ်ဒါကြောင့်အင်္ဂရိအုပ်စိုးမှုကအဓိပတိလောက်တော့မကြီးခဲ့ဘူးမကြီးခဲ့ပေမဲ့သူနည်းသူဟန်နဲ့တော့သိပ်သွန်းတာပဲဒါကြောင့်အင်္ဂရိယပစ္စယော တပိဒွင်း၌ချင်းချင်းမထသိမတံပဲခွဲခံပိုင်သာမှုမမြသို့သုံးပါးပြလတ္တဟာဇနှင့်ဓပ္ပိသောညာနာကမ္မဇဂုမိမိအလိုသို့လိုက်စေနိုင်သောတတ္တိတူဖြင့်ကျေစုပြုနိုင်သောသဟာဇတိန္ဒရိယပုရိဇတိန္ဒရိယရူပဇီဝိတိန္ဒရိယသုံးပါးပစ္စည်းတရားသည် အတိပုဂ္ဂိုလ်တတဝသူငါမနောတရားသဘောသာထင်ရှားရှိပါသည်တကားဣတိဤသို့ဘောဓိတံသဗ္ဗညုတာညံတော်သာဖြင့်ဥစွာကြနာပြီမလျင်မြလာဝေနေတိတိတော်မူသောမြတ်စွာဘုရားကိုဝန္တာမိကုံတော်ထုံမွန်းပုံတော်မှွင့်၍ရှိမွန်းတော်မနာပနာညိုကျိုးလက်စုံမိုးလျေ ชีโกกระโดบาอิพยาสาธุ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 
အိန္ဒြိယပစ္စယေနအိန္ဒြိယပစ္စယတတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်တပုရိသတိန္ဒြိယလို့ခေါ်တယ်ဒီစက္ကုံတရေဆိုတဲ့ဥစ္စာစက္ကုပတာရစက္ကုပတာရကဘယ်ကိစ္စံသူတာဝန်ရှိတယ်လဲလို့ဆိုတော့မြင့်ချင်းကိစ္စံတာဝန်ရှိဒီအလုံးတည်တည်ကြတာပေါ့
စကုဝိညာဉ်ကမြင်လဲလို့သူတို့သိနေကြတယ်ဒါပေမဲ့အဲ့ဒီမြင်ခြင်းကိစ္စကိုစကုပတာရကအစိုးရတယ်သူကစကုံတရေလို့ခေါ်တယ်တဲ့ဒါလေးနှစ်နှစ်ကာကာကလေးခဏစဉ်းစားကြည့်လိုက်စကုပတာရဆိုတဲ့ဥစ္စာကံကြောင့်ဖြစ်တာဒီမျက်စိအတွင်းမှာအလဲကောင်မှာဟိုတငယ်ရေကလေးထင်တဲ့နေရာမှာအဲ့ဒီသက္ကုပတာရတွေအတော်များများကြီးစုပြီးတော့သက္ကုပတာရယုတ်ကလတ်တွေရှိနေတယ်အဲ့ဒီသက္ကုပတာရယုတ်ကလတ်ကအကောင်းလေအမြင်ကောင်းလေပဲဆိုပါတော့ကလေးခန့်ငယ်ငယ်ဆယ်နှစ်သားလေးပါလေသူသက္ကုပတာရကတဲအကောင်းတယ်အဲ့ဒီအချိန်မြင်တယ်လူကြီးတွေမမြင်ပေမဲ့ကလေးကမြင်နေပြီပါပြီလေစကုပတာရကအကောင်းနေတော့စကုဝိညာဉ်အတိညာဏ်ကအတိကပိုတိနေတယ်ဒီတော့ကဒီမြင်ချင်းကိစ္စမှာတော့စကုပတာရရဲ့အလိုကိုအလုံးလိုက်ကြရတယ်သင်မြင်ချင်းတိုင်းမမြင်နိုင်ဘူးဆိုပါတော့စကုဝိညာဉ်ကမြင်ချင်းလိုက်တာသင်မြင်ချင်းတိုင်းမမြင်နိုင်ဘူးငါစကုပတာရအစွမ်းရှိတဲ့လောက်သာသင်မြင်ရမယ်ဟောတယ်လို့သူကအုပ်ဆိုးနေတယ်လို့ပဲကလေးကလေးရဲ့သက္ကုပတာရကဘာဖြစ်လို့အကောင်းနေတဲ့တုံးလို့ဆိုတော့ဟိုဘေးမှာသက္ကုပတာရယုတ်ကလကြီးဖြစ်နေတာမဟုတ်ဘူးဒီတပည့်ယုတ်ကလတွေကလည်းသက္ကုပတာရနဲ့ဆက်ကပ်ပြီးတော့ဖြစ်နေကြဖြစ်နေကြတော့တပည့်ယုတ်ကလကလေးတွေကနက်နက်ကြီးလာလေသူတို့အားကယော့လာလေအဲဆိုပါတော့အသက်40ကျော်လောက်ရောက်လေဘေးကယုတ်ကလတေးကအဲနဲ့နဲ့အာရော့လာလေသက္ကုပတာရကလည်းနဲ့နဲ့အာရော့လာလေအဲဘေးကယုတ်ကလတေးအနောက်ရှေ့ကများလေသက္ကုပတာရကအာရော့လာလေအဲ့ဒီအမြင်ညံ့သွားတယ်ဒါပေါ့မျက်မှန်ကူပေးရတယ်ဆိုတာဒီအိဋ္ဌိဟိုသက္ကုပတာရကအမြင်ညံ့သွားပြီမျက်နာကသက္ကုပတာရကိုတိုင်းကိုကအာနေတာလည်းရှိတယ်ဘေးပတ်ဝန်းကျင်အတူတူဖြစ်နေတဲ့ယုတ်တေးရဲ့အနောက်ရှေ့ကလည်းရှိတယ်ဥပမာလေလေကနှောက်ရနေရင်စက္ကုပတာရအာနေတယ်အဲသွေးပြီးရင်တလေအဲ့ဒါလို့ဘေးပတ်ပတ်လေကယုတ်ကလတ်တွေကနှောက်ရနေပြီဆိုလို့ရှိရင်စက္ကုပတာရကအာသေးသွားပြီစက္ကုဝိညာဉ်မြင်ဉဏ်တိုင်းမမြင်တော့ဘူးဒါကြောင့်အဲ့ဒီကိစ္စမှာတော့စက္ကုပတာရကငါအစွမ်းအတိုင်းအသင်တို့မြင်ရမယ်လို့အမိတ်မပေးပေမဲ့ပေးတယ်လို့ပဲအလုံးသူ့အလိုလိုက်ကြရတယ်တခါသောတာပတာရကဒီလိုပဲနားကြားကျင်နိုင်မကြားနဲ့အတင်တို့ကကြားကျင်တာကတော့တယူဇနာကအတန်ဒီတုံကြားကျင်တာပေါ့ငါပတာရကသောတာပတာရကအဲ့ဒါလောက်အားမရှိဘူးငါအားရှိတဲ့လောက်သာတင်းတို့ကြားရမယ်နောက်တော့တဖြည်းဖြည်းပေါ့ခဏကလို့တော်တော်လေးကြီးလာလေးဘေးကရုပ်သေးကအားသေးလာလေးပတ်ဝန်းကျင်သွေးတွေလေးတွေဆိုတဲ့ယုတ်ကလတေးကရှုပ်လာလေးတဲ့တော့တပ်ပတာရအကျက်နဲ့သွားတချို့နတ်လေးသွားတယ်တချို့အဖိုးဖွားတွေနတ်လေးသွားတယ်ဒီတော့တပ်ပတာရညံ့သွားတယ်အဲဘေးကအနောက်ရှက်ကလေးတွေကများလာအဲ့ဒီမှာနှကြတ်တို့ဘာတို့ ਨੇ ဘာနဲ့လှုပ်လိုက်တော့သူအကျက်များလာပြန်ရောသူအားနဲ့နဲ့ရှိသွားပြန်ရောအတူတူပါပဲတချို့နှာကောင်းအနတ်မရဘူးကာဏပတာရကသူပဝန်းကျင်ကရုပ်တွေကအနောက်ဆက်ကလေးတွေရှိနေတော့သူအနှံ့မရတော့ဘူးမရတော့ဘာမှမသိဘူးဒီအဖိုးကြီးတွေဖွားကြီးတွေကဇိဝပတာရရှားကဒီလိုပဲကြီးတော့စားလို့မကောင်းပါဘူးဟုတ်တယ်ငယ်ငယ်တုန်းကဇိဝပတာရကဘာစားလိုက်စားလိုက်အရသာရှိတော်တော်လေးကြီးလာတော့ပဝန်းကျင်ရုပ်ကလတေးရဲ့အနောက်ဆက်ကြောင့်ဇိဝပတာရကသိပ်ပြီးမကြည်လင်ဘူးမတန့်ရှင်းဘူးဒီတော့စားတော့စားတာပဲအရသာကအရင်လောက်မရရှင်ဘူးမရလေအစားကောင်းရှားလေအရသာမပေါ်လေအစားကောင်းရှားလေအဖိုးကြီးတွေအဖွားကြီးတွေကြီးများလေအမှန်တော့သူရဲ့ဇိဝပတာရပြက်နေတာကိုတော့သူသတိမထားဘူးပြက်နေတာသတိထားရင်တရားနှလုံးသွင်းလိုက်ဖို့သိကောင်းတာမဟုတ်ဘူးကောင်းတဲ့ကောင်းအောင်ရှားပြီးတော့စားရှာကြရတယ်ကာယပတာရဒီလိုပဲအတွေ့အထိဟာဒီလိုပဲဒါကြောင့်ဒီဒါပုရိဇာတင်တရိယာလို့ခေါ်တယ်သူတို့ကစိတ်မဖြစ်ခင်အရင်ဖြစ်နေတယ်နည်းနည်းကလေးနည်းနည်းကလေးပါနည်းနည်းကလေးပါ
စိတ်မပြည့်ခင်အရင်ဖြစ်ပြီးတော့မှသူတို့ဖြစ်ပြီးလို့ခဏလေးနေတော့မှခုနကစကုဝိညာဉ်စိတ်တို့သောတာဝိညာဉ်စိတ်တို့ကာဏဝိညာဉ်စိဘဝိညာဉ်ကာယဝိညာဉ်စိတ်တို့ဖြစ်ကြရတယ်ဒါကိုကုရိစာတိန်တရိယလို့ခေါ်ပါတယ်တခါဘုန်းကြီးတို့ဒီနက်နက်ပြောလို့လွယ်တာကိုပြောမယ်မနိန္ဒရေဆိုတဲ့ဥစ္စာစိတ်လည်းပါတယ်စိတ်ကအာယုံကိုရအောင်ယူတာပါပဲသူကသိပြီးတော့မဆမ်းပါဘူးထပါတော့တိတဲ့ဇီဝိတိန္ဒရေဆိုတာနံဇီဝိတာပါတယ်အသက်သူတို့ကတော့ရုပ်ဇီဝိတာနဲ့တွဲပြီးတော့မှဘုန်းကြီးပြောမယ်နံမှလည်းအသက်ရှိတယ်နံဇီဝိတာဒါနောက်တော့ရုပ်မှလည်းအသက်ရှိတယ်ရုပ်ဇီဝိတာသူတို့နှစ်ခုကြားမှာတွဲပြောမယ်ဘုန်းကြီးကယခုဘာပြောမလဲလို့ဆိုတော့တတ္တိတ္တိတရားနဲ့ပြောကြတယ်ဒီဗမာများကလည်းဒီတတ္တတတ္တကောင်းတတ္တကောင်းနဲ့ပြောကြတယ်ဗမာလူမျိုးတွေတဲတရားကောင်းနဲ့ပြောကြတတ္တဆိုတဲ့တရားကယုံကြည်တယ်အဲ့ဒီယုံကြည်တဲ့တတ္တမှန်မမှန်ကတော့အရေးကြီးပြန်ရောမှန်မမှန်ကလည်းတတ္တကပြောနေဖို့မလိုဘူးသူယုံတဲ့အာယုံကမှန်မမှန်လိုက်ရမယ်ဆိုတော့ဗုဒ္ဓမြတ်စွာကတကယ်ဗုဒ္ဓအစစ်ဘုန်းကြီးတို့ဗုဒ္ဓကအဲလက်တင်ချင်းနဲ့ကဘာတသိမ့်ပါရမီတော်တွေဖြီးလို့ညာတော်တွေယင်လာတော့မှသဗ္ဗယုတညာတော်ကြီးရတော်မူတာအဲ့ဒီဗုဒ္ဓမြတ်စွာကိုယုံကြည်ရင်တော့ဟိုယုံစရာအာယုံကမှန်းနေလို့တတ္တအစစ်ပဲယုံလို့ယုံယုံသာမကဘူးဖရာကိုအာယုံပြူပြီးတော့နေရတဲ့အချိန်မှာစိတ်ကိုကြည်လို့ဒါကြောင့်ယုံကြည်ဒီနှစ်ကိစ္စသုံးထားတာယုံတယ်ယုံနေယုံနေမကဘူးစိတ်ကိုကြည်လို့ဒီဘုရားကိုယုံတယ်ဗုဒ္ဓမြတ်စွာရဲ့တရားတော်တွေကျင့်တာကျင့်ကျင့်တာကျင့်အပြစ်မရှိဘူးဟုတ်တယ်လေဒီချက်ချင်းတော့အကျိုးရခြင်းမှရမယ်ဒါပေမဲ့လို့မှန်မှန်သာကျင့်နေဓမ္မောအဝေရကတိဓမ္မစာရိဓမ္မောသူစရိုက်တရားမြတ်ဆယ်ပါးသည်တရားဆိုတဲ့ဥစ္စာလဲရမ်းပြီးတော့တွေးပြီးခေါင်းပြီးတော့ဝိတ္တကသုံးပုံနေထင်းမနေပါနဲ့မိမိတို့ဒုစရိုက်၁၀ပါးကရှောင်းပြီးတော့ဒုစရိုက်၁၀ပါးကျင့်နေတာဒုစရိုက်၁၀ပါးရှိနေတာဆိုပါတော့၅ပါးသီလရှိနေတာဒါကိုဓမ္မလို့ခေါ်တယ်ဓမ္မောဒုစရိုက်၁၀ပါးမြတ်တရားသည်ဓမ္မစာရိတရားကိုကျင့်လေရှိတဲ့ပုဂ္ဂိုလ်ကိုရက္ခတိပြန်၍စောင့်ရှောက်၏ဒါတည်းလူချင်းစောင့်ရှောက်တယ်လို့တော့ပဲချင်ရှားမတုံပေါ့ဒါပေမဲ့သိပ်ပြန်စောင့်ရှောက်တာပဲဘုန်းကြီးတို့ကအကျွမ်းမဲ့ယုံကြည်တယ်လေတတ်တာကဘုန်းကြီးတို့တတ်တဲ့တွေကအကျွမ်းမဲ့ယုံကြည်တော့ကဒီเจ้าမှာဝိနည်းစရာသီလဝိနည်းသီလကိုလေးစားရမယ်စာမတတ်ခြင်းနေပါเจ้าမှာရမယ်ဒီเจ้าတိုက်၌စိတ်ကောင်းရှိဖို့ကပထမဝိနည်းလေးစားဖို့ကဒုတိယဟုတ်တယ်လို့အစီအစဉ်လုပ်ထားတယ်ရမ်းပြီးတော့ဘုန်းကြီးညာနဲ့လုပ်တာမဟုတ်ဘူးဒီဗုဒ္ဓသာသနာတော်ရဲ့အခြေခံကဝိနည်းသီလပဲပြီးတော့ဝိနည်းသီလကိုကျင့်ကြမကျင့်လို့ဖြစ်ကောမဖြစ်ဘူးတပါးစီလည်းကျင့်ကြတစ်လုံးလည်းကျင့်ကြဘာဖြစ်လို့ဘုန်းကြီးဒီလောက်အကျင့်ခံရဟိုဗုဒ္ဓမြတ်စွာကနယောနာမသာသနာတာအာယုဝိနည်းသီလဆိုတဲ့ဥစ္စာသာသနာတော်ရဲ့အသက်ပဲသာသနာတော်တည်တယ်ဆိုတာဒီဝိနည်းသီလတွေတည်နေတာပဲဝိနည်းရေဝိနည်းသီလသည်ဖြစ်တယ်ယဟန်သင်္ကာတို့အပေါ်၌လက်စီသူတော်ကောင်းတို့အပေါ်၌တည်သည်ရှိသောသာသနာသာသနာတော်သည်ထိတံတည်သည်ဟောသည့်ဖြစ်ဝိနည်းတည်ရင်သာသနာတော်တည်တာပဲဝိနည်းမတည်လို့ရှိရင်ဘုန်းကြီးတွေရှိနေပေမဲ့သာသနာတော်မတည်ဘူးဒီတော့ခုသာသနာတော်ကြီးကြာနေတယ်ဆိုတာဘုန်းကြီးကတည်ထားပဲဝိနည်းမကျင့်ကြဘူးစိုးစိုးကဝိနည်းမကျင့်ကြလို့မို့
အကျင့်ဘက်ကနေပြီးတော့သာသနာတော်ကြီးကြတယ်လို့တလို့တိနေကြပြီးတယ်နောက်သိမကြဘူးနောက်ကလိုက်လာတာအရေအတွက်ကြသွားပြီဘုန်းကြီးကြမှာပေါ့ကြမှာပေါ့သာသနာရဲ့အသက်ဖြစ်တဲ့ဝီနည်းမှာဂရုမစိုက်ဖ ೇನೆ ကြပါစီဒီဒီเจ้าတိုက်ကဝီနည်းအသက်ကိုပြန်ပြီးတော့ဆက်ရမယ်ဆက်ရမယ်လို့ဆိုတော့ဒီအရေးအတွက်ကကြက်သွားဖို့ကောင်းတာမကြဘူးတက်လာတယ်တော်တော်ဆန်းတာတော်တော်ဆန်းတာတော်တော်ဆန်းပြီးတော့ဒကာဒကမတွေဘဲဒကာဒကမမှာမိမိတို့ကအဆက်အသွယ်မလုပ်ပါဘူးเจ้าနဲ့ကเจ้าမတွေကစပြီးတော့အဆက်အသွယ်မလုပ်ပါဘူးသူတို့ဘာသာသူတို့ရောက်လာကြတယ်ခုဘုန်းမတန်းနေတဲ့တိုက်တိုက်ဟာ ဘုန်းကြီးရဲ့နှမနှဝန်းခွဲတော်ပါတယ်သူတိုက်တဲ့ចောင်းဆောက်ခြင်းနဲ့ចောင်းဆောက်ခြင်းနဲ့ဖြစ်နေတာကြာပြီအဲဘုန်းကြီးကမပြောကြနဲ့နေပစီမဆွဲကြနဲ့တော်တော်ကြတော့ចောင်းဆောက်ရင်စိတ်မကောင်းဖြစ်လို့ရှိရင်ဘုန်းကြီးစီလာဆောက်လို့စိတ်မကောင်းဖြစ်ရတယ်ဘယ်သွားဆောက်ဖြစ်မှာပဲလို့ဆိုတာကိုသူနောင်တရနေလိမ့်မယ်မဆွဲကြနဲ့ပြီးတော့သူ့စီလာပြီးတော့ဘယ်ကလာဆောက်ပါဘယ်မှာဘာကြီ
ตั้วมาเปียวเนี่ยတော့နားတော့သူ့ဘာသာသူလာပြီးတော့ရှောက်တော့မှာကောင်းတာဘောလို့ဘုန်းကြီးကတော့အဲဆွေမျိုးပင်မယ်လို့မဆွဲရဘူးလို့ပြောထားတာပဲလာရှောက်တော့ဘုန်းကြီးမလဲပဲဂုံရှိပါတယ်သူ့ဆွေမျိုးကတိုက်ကြီးလာပြီးတော့တဲစရဲလို့ဆိုတော့ဘုန်းကြီးမလဲပဲဂုံရှိပါတယ်ပြီးတော့ဒီတိုက်ရမမလဲပဲသူ့ဆွေမျိုးစီသွားပြီးတော့တဲရတာဆိုတော့ဂုံရှိပါတယ် ဆွေမျိုးကြောင်းတိုက်ကလည်းတာမန်ကြောင်းတိုက်မဟုတ်တော့ဂုံရှိပါတယ်လို့ကောင်းတာဘောလို့အဲ့ဒါလို့ဘုန်းကြီးကပြောလိုက်ပါတယ်တိပင်းတရားဓမ္မတွေဆိုတာဝေးလို့ဝေးလို့ဝေးလို့ဒီဆွေမျိုးတောင်မဆွဲရဘူးလို့ပြောတာပြီးတော့ဓမ္မသူစရိုက်တရားအမြတ်ဆယ်ပါးဒီမှာပေါ့ဓမ္မဝိနည်းကိုကျင့်တဲ့တရားဒီဓမ္မစာရိတရားကိုကျင့်သိရှိသောပုဂ္ဂိုလ်ကိုဓမ္မစာရိတရားကိုကျင့်သိရှိတဲ့အဲတန်ခါအစု ကျောင်းတိုက်တရားလုံးကိုတကယ်တည်းပြန်၍စောင့်ရှောက်နေ၏လို့တရားတော်ကဒီတိုင်းရှိတယ်ဘုန်းကြီးကပြန်ပြီးတော့စောင့်ရှောက်ဖို့ကိုအကျင့်ခိုင်းတာမဟုတ်ဘူးမစောင့်ရှောက်ခြင်းဒီပါလေတရားယုံကြည်ပါတယ်တရားကပြန်ပြီးတော့မစောင့်ရှောက်လည်းပဲတရားကိုအယုသိမပြတ်ပါဘူးအကျင့်ညိုမပြတ်ပါဘူးတရားကိုတရားအတိုင်းပဲမိမိတို့ကျင့်ရပါမယ်လို့ဆိုတော့ယခုကျင့်ပါအများကတက်တဲ့ပိုးကျင့်ရင်တက်တဲ့ကောင်းပါလေတက်
ตีดะหลอกกะเลไปแม้မျိုးမျိုးပြီးတော့နေရပါတယ်တနေ့နေကိုထုတ်ပြရတဲ့အပြစ်မျိုးရောက်ပါလိမ့်မယ်မတိလို့မဟုတ်ပါဘူးတိပါတယ်လိုက်ပြီးတော့ဘုန်းကြီးမစင်းစားနိုင်ပါဘူးမစစ်ဆင်းနိုင်ပါဘူးဒါကြောင့်ပို့ပြီးတော့စောင့်ရှောက်ရင်ပို့ပြီးတော့အကျိုးရမယ်ပို့ပြီးတော့အကျိုးမရတော့မှပို့ပြီးတော့စောင့်ရှောက်လို့ရှိရင်ကုသိုလ်စေတနာတွေပို့ပြီးတော့ဖြစ်ပါမယ်ဒါကြောင့်မို့လို့ဘုန်းကြီးကတိန
ตีเลยตั้งดูปีดาเลยใส่ไม่เอวบาลุไม่เอเลยสุดาตีเลยบาปิโดอาจารย์สาริดาเลยอากงนุเปียกุญญาเลยอาจารย์สาริดาเลยอากงนุเปียดาคุมาเปียดาไม่หูบุโอ้เสียด้วยงาซาปิโดเปียดได้อุษากองนุนุกองนุนุเลยลาแก่ละอย่าคุณรู้ได้ยังสาริดาเลยอเมตานี่ย่อตัวบีอเมตานี่ย่อตัวแล้วรู้ได้ใส่ช่างตาคุช่างตาเนี่ยพิจารย์ลาลุสุดอ โอชูเดอสุยาเลยใส่มาช่างดาบุโอชูกันได้ดูปีดาเลยใส่มาช่างดาบุตีเลยปุ่นยาตีเลยบาปิโดกูเจนี่กูนุ่มเปียดดาบีเลยตีเลยน่าเลยช่างดาบุสุดเลยอุษาโกเจนไม่เปลี่ยนเสียมาเป็นตอนนั้นเราจีเลยไปสุดดาบีตีเลยยังกูเอเยดับบาสุดดาบีตีเลยบาปิโดอาจารย์สาริดาสุดเลยวุ่นดีกูกระรูมามาใส่เพนเลยกระรูมาใส่ยังกูอาจารย์สาริดากูกระรูมาใส่ลูเรเลจ้าเซียนตัวเลยอาจารย์ก็ จะเส้นตัวเราเส้นเส้นนี่จ้าเลยแต่ช่วงที่ว่าอุตส่าห์เรียบไปไม่รู้สิ่งก็มันจีบาบุไม่เอบาบุตอนนั้นเราไม่เลยแบบบุญเดียบารีกันเดียบารีจีบารีรู้สูบไปไม่เอริพงศ์นี่สิ่งมันช่างหน้าบาบุสิ่งมันช่างตาอย่างนั้นมาบาบุเดี๋ยวเราเลยแบบเดี๋ยวมาเก้าหนึ่งบาบุมาเก้าบุสโซดาโก้เลยพงศ์นี่มาจ้าเนี่ยบาบีมาจ้าเลยพงศ์นี่ก็ตีบารีเลยบาบีรู้แต่ยังก็มาล้วนมาล้วนไปเนี่ยแต่กันดีมาเก้าหนึ่งบาบุรู้ที่พงศ์นี่ด้วยนะ
ติรอดีจ้องก็ชอบไปแล้วไม่ผิดผู้ติโกติเนี่ยตําเตยาตบอกก็ติเนี่ยล่ะผิดแล้วไม่วินิโกจิญญาบาตําหมอทุสไรเตยาอัญญะเสบาดีตําหมอสาเรเตยาโกจิญเลสิโดปุคคโกได้แก่ติเปลี่ยนฤทธิ์ส่งชอบอีทุสิงเนาะก้องสวาอะเต็งตระพ้นฤทธิ์ปุจิญอัตโตตําหมอทุสไรเตยาอัญญะเสบาดีทุกัง လူချမ်းသာနာချမ်းသာနိုင်ပန်းချမ်းသာတန်အောင်သုံးနံသောချမ်းသာကိုတမောသူစိန်တော်သူကအာဝဟတိရွတ်ဆောင်နိုင်ပါပေတည်းတဲ့ဒီတရားတော်ကဒီတိုင်းဟောတယ်လက်တွေ့ဒီတိုင်းဟုတ်နေတယ်လေဒါကိုဘာဖြစ်လို့မလုပ်ကြဘူးလဲတရားတရားမရှိဘူးယုံကြည်မှုတရားတရားပိုင်ပိုင်ကြီးမရှိဘူးဘုန်းကြီးကဒီဖရာကိုပိုင်ပိုင်ကြီးယုံကြည်တယ်လေတပြင်ပုဂ္ဂိုလ်တွေကတော့မယုံကြည်ဘူးလားလို့ဆိုတော့ လုံးပုံကိုင်းပုံကြည့်ရတဲ့ဥစ္စာယုံကြည်မှုနဲ့တယ်လို့ကိုးထင်တယ်အဲဘုန်းကြီးကဗုဒ္ဓမြတ်စွာရဲ့တရားတော်ကိုလုံးဝယုံကြည်တယ်လေဒီဘဝအကျိုးမပေးလည်းပဲကျင့်ပါပဲအဲကိုတော်တို့ဝိနည်းသာကျင့်နေတယ်ကိုတော်တို့တော့၆သွေးသွေးကြီးပါလားဆိုတော့၆ချင်၆သွေးပါစီကျင့်ပါပဲဟုတ်တယ်လို့တရားရဲ့သဘာဝကိုဘုန်းကြီးနားလည်နေတယ်လေဒီတော့ကိုဗုဒ္ဓဓမ္မယုံကြည်တယ် ဒီအရာဝတ္ထုကမှန်မှတရားမှန်နဲ့နော်ယုံကြည်ခံရတဲ့အရာဝတ္ထုကမှားလေလို့ရှိရင်နှုတ်ကတရားတရားလို့ပြောပေမဲ့တရားအစစ်မဟုတ်ပါဘူးကဲတခါတန်ခါဘုန်းကြီးကြည်ညိုတဲ့တန်ခါကမကြာခဏပြောတယ်အရိယာတန်ခါတော်တွေသာသနာဝန်ကိုရှင်မကတ္တဗတ္တဆောင်းသွားတယ်အရိယာလည်းဖြစ်ပြီးသားရဟန္တာကြီးတွေကြည်ညိုတယ်အသိကြည်ညိုတာ တခါဒုတိယသံဃာနာတင်တော့လေအရှင်မယတတို့သဗ္ဗဂါမိမထီကြီးတို့ဆောင်းသွားတယ်တရားကလည်းရာပိသာယဟန္တာလည်းဖြစ်ပိသာသာသနာကိုဆောင်းသွားတယ်ယုံတယ်လေအသိယုံတယ်အသက်အတိုင်းဒီကြီးညိုတယ်မိမိအသက်နဲ့အတန်းတူကြီးညိုတယ်လေတတိယသံဃာနာတင်တော့အရှင်မဂုလိဗုဒ္ဓဒိဋ္ဌမထီကြီးတို့ပြမပြီးမြမစီစဉ်စွန့်ပြီးတော့လူလောကကြီးနဲ့ပဋိသန္ဓေနေပြီးတော့ ยหันดาจีဖြစ်လို့တောနာတော်ဆောင်းတော်မူတယ်လေယုံတယ်ဒီတန်ခါတယ်ရှင်မဟိန္ဒမင်းသားအရှင်မင်းစီစဉ်ကိုစွန့်ပြီးတော့ယဟန်ပြုတယ်လေပြီးတော့သာသနာဝန်ကိုဆောင်းတယ်ယဟန်နာဖြစ်တယ်သိကြည်ယူတယ်သိယုံတယ်ဘုန်းကြီးယုံတာကဒီအရိယာယဟန္ဒာကြီးတွေယုံတာအရိယာယဟန္ဒာကြီးတွေယုံသလောက်ယခုဘုသူရှင်ပုဂ္ဂိုလ်တွေကြတော့ဘုန်းကြီးကကောက်ချက်တွေသိခါတာလေ ဆရာကြီးဒီစကားပြောတာဘယ်စိတ်နဲ့ပြောနေတာစာရဖုန်းကြီးဒီစကားပြောတာဘယ်စိတ်နဲ့ပြောနေတာဒီတရားဓမ္မတွေတော့မပြောနဲ့မပြောနဲ့သိလိုက်တာမှသိလိုက်တာမှဒီတော့ဒီယုံသင်းတဲ့လောက်သာယုံတယ်မယုံသင်းတဲ့လောက်ကိုမယုံပါဘူးဒီပုထုရှင်ပုဂ္ဂိုလ်များကိုတော့အရိယာဖြစ်ပြီးသားဖြစ်တဲ့အရိယာပုဂ္ဂိုလ်တွေကိုတော့အကျွတ်မဲ့ယုံပါတယ် ไอ้ยုံเนี่ยตัตตะเตยาก็บุญญีโตกูเปลี่ยนพี่รอสร้างช่องนี่บาดดีจ้องได้กูดีโลสร้างช่องนี่บาดมาสร้างช่องแล้วบุญญียုံมาบาสร้างช่องโลยုံน่ะไม่หุบบาดีอโจไม่อยากแล้วบุญญียုံมาบาเป้ถ้าตัดดิ่งตะดิก้องบีถ้าบุญญีโตตัตตะก็รอရှင်ตัวพี่หลูเมียเนี่ยตัตตะก็ရှင်ษาเสียดิเตยก้องมาดิ ဖရာယုံကြည်မှုအပေါ်မှာလည်းပဲယုတ်ွားတော်တွေဆင်းသူတော်တွေနဲ့ကွယ်ပြီးတော့ထားလို့မှုယုတ်ွားဆင်းသူကိုပူဇော်ကြကိုးကွယ်ကြတာနဲ့ဖရာအစ်စ်ပေါ်မှာယုံကြည်မှုတတ္တာကအရောက်နဲနေပါတယ်ဒါဖြင့်ယုတ်ွားဆင်းသူတော်တွေကိုးကွယ်ပူဇော်တဲ့ဥစ္စာကုသိုလ်မရဘူးလားရပါတယ်သူတို့ညာကတလောက်ရှိတာကိုတလောက်ရှိတော့တလောက်ကုသိုလ်ရတယ်တလောက်တရားတရားပဲဖြစ်တယ် ခုနကလေးနဲ့တဲ့သရတရားတိအောင်မရောက်တာဘူးဒါလောက်ပဲသူတို့ယုံတယ်ဘုရားရှိမှာပံမြပူဇော်ပြီးတော့ဘုရားရှိကိုနေရတာသိကြည်ညိုတယ်သိကြည်နူးတယ်ဒါကောင်းတယ်အမှန်ကောင်းတယ်ဒီသရတရားမမှားပါဘူးမမှားပါဘူးဘုဒ္ဓမြတ်စွာရဲ့ကိုစားတော်ဖြစ်တဲ့ယုတ်ွားတော်ဆင်းသူတော်စေတီတော်တတ်တော်ဝေတော်ဒီအရာဝတ္ထုများကိုယုံပြီးတော့ကြည်ပြီးတော့နေတဲ့ဥစ္စာအမှန်တန်ကောင်းပါတယ် တတ္တအစစ်ဆိုတော့တတ္တကတတ္တကြီးမနေဘူးနော်တတ္တနဲ့အတူတူဖြစ်တဲ့စိတ်စေတသိက်စိတ်ကြောင့်ဖြစ်တဲ့ယုတ်ယုံတော့အဲ့ဒီယုံနဲ့နေရာမှာစေရောစေတသိက်ရော
ဒီစိတ်တစားယုတ်တွေရောရောက်နေတော့အဲ့ဒီယုတ်နဲ့တကွာအတူတူတွဲဖြစ်တဲ့ကမ္မစာယုတ်တွေရောဘာတွေရောစောဘာတကူလုံးဖျားရှိရောက်သွားတယ်ဒါယုံလို့ရောက်သွားတာအိမ်မှာမင်းပြီးတော့အိမ်မှာပူဇော်ပြီးတော့နေတယ်ယုံလို့ဖျားရှိမှာရောက်သွားပြီဒီရောက်လောက်အောင်လဲတတ်တာကသူဆွဲဆောင်ပါတယ်လေတတ်တာကယုံတော့ကစိတ်ရောစိတ်တေရောယုံနဲ့စိတ်ရောစိတ်တေရောယုံတော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကလည်းပဲယုံနဲ
ဒါကြောင့်မို့လို့အမျိုးသားအမျိုးသမီးရာဖရာရှိတော်မှာရောက်ပြီးတော့လက်အုပ်ကြီးပြီးဖရာကိုအာယုံပြူနေသိကောင်းနေသိကောင်းနေဒါတတ္တကဆွဲဆောင်ပြီးတော့သွားလိုက်တာအကုန်လုံးရောက်သွားတာလေကောင်းပြီဒီတရားတော်ကိုယုံနေလို့ဆိုတော့စဉ်းစားကြစို့တခါဖရာကိုယုံနေဆိုတဲ့ဥစ္စာလည်းပဲဖရာပွဲတွေစဉ်းစားကြစို့ ဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆိုတဲ့ဖရာပွဲကြီးတွေဟာဖရာအလိုတော်အတိုင်းဒီကြံဟုတ်ကြဆ
Sujojin lu. Sero on jambau ka ne bila sunyan sunyan ne lu de daga ma phwin de kin ne ja de. Ananda badan di do. Buddha nya swa pu so bu ya. So so la ja ba de. Nga phaya ne di lat la ba di ne yo lu ma phit pu. Twa ja ba si nga phaya na ma di lu sunyan sunyan ma phit ba bu. Ji san ji san. ဒီတဲ့လို့တခါတခါဒီကြောင်းတိုက်ကိုတိတ်တယ်လို့ပြောနေကြတယ်ဘုန်းကြီးကတက်တက်ပဲတိတ်စေခြင်းသေးတယ်ဘာဖြစ်လို့ဘုရားကြောင်းတော့ဘုန်းကြီးကမရောက်ဘူးဗိမဲ့လို့စာကရောက်တော့ဖြစ်သွားပြီရောက်တော့ဖြစ်သွားတော့ဘုရားအလိုတော်ကိုသိနေပြီဒါကြောင့်မို့လို့ဒီကြောင်းထဲမှာစကားတောင်ကြဲကြဲမပြောကြစမ်းပါနဲ့တို့တို့တိတ်တိတ်စာကိုကြဲကြဲမအားကြပါနဲ့တို့တို့တိတ်တိတ် စာချတဲ့ပုဂ္ဂိုလ်များကတို့တို့တိတ်တိတ်စာချကြပါနဲ့အကြောင်းကိုပြောနေတယ်တပါပြုလို့ဘုရားမြတ်စွာရဲ့ဇေတော်အကြောင်းတော်ကြီးကိုမြင်တယ်လေဖုန်ကြီးကအဲဒီယုံကြည်တာကအဲ့လောက်တိအောင်ယုံကြည်တယ်လေယခုလူတွေရဲ့ယုံကြည်မှုကနဲလွန်းတယ်သိနေတာပဲသိနေတာပဲမှန်တော့မှန်ပါတယ်မှန်ပေမဲ့လို့ယုံကြည်မှုနဲလွန်းတော့ကြည်စမ်းဖျားပွဲကြီးတွေအကြောင်းပွဲကြီးတွေဘာလို့ တဘုဒ္ဓမြတ်စွာယုံကြည်မှုနဲလွန်းလို့တရားတော်ယုံကြည်မှုနဲလေလို့မှန်တော့မှန်တယ်နဲနေတယ်အရိယာသံဃာတော်များယုံကြည်မှုနဲနေလို့ဒီအခြေအနေဖြစ်ရတာပါဒီတော့ကဘုန်းကြီးတို့တခါပြောကြအောင်စို့ဒီအခြေအနေကတခါစဉ်းစားပြီးတော့ဘယ်ကိုတော့ဘယ်ဆက်တော့ကြီးညိုလိုက်တာတဲ့ တော်ကြတော့အဲ့ဒီကိုယ်တော်နဲ့အဲ့ဒီကြီးညိုတဲ့ဓကမနဲ့ဖတ်သွားကြရရောဆာဖြစ်နေတတ်တာဒီသရအဆက်လားငကိုကလေးကိုကသရကမစစ်ဘူးဒါယူတတ်တာအတုသရယောင်ဆောင်ပြီးတော့ကြောင်းကလေးလေးဆောက်ကြောင်းကြီးလေးဆောက်ဘာလေးတွေလှူတန်းနေဒီတော့ဖို့ကိုယ်တော်ဆိုတဲ့ကိုယ်တော်ကလည်းဘာမို့လဲသူကလည်းပုထုဇဉ်မှာပုထုဇဉ်မှာကြမ်းကြမ်းပုထုဇဉ်ဒီကဓကဓမ္မတွေကကောနားလေသလား နောက်လေဘုသူတို့ကသူရတန်းရပေးရကမ်းရရင်သရတရားရှိတယ်သရတရားရှိတယ်လို့ဆိုတယ်ဘယ်ဟုတ်လဲသရအတုတွေအတုတွေတပည့်တော်ကယုံနေတာပဲအယုံခံရတဲ့ပုဂ္ဂိုလ်ကမှန်မှအယုံမှန်တာအယုံခံရတဲ့ပုဂ္ဂိုလ်ကမမှန်ပဲနဲ့နေလို့ရှိရင်ယုံတာကိုမမှန်ဘူးအရှင်ဘုရားပြောတာတပည့်တော်တို့သိပြီးတော့မရှင်းသေးပါဘူးဘုရားလို့ဆိုတော့ကဲပြောကြစို့အဲသူတော်ဘာသာကိုဘုန်းကြီးမပုတ်ခတ်ပါဘူးပုတ်ခတ်ရုံမရှိ
Bada Wundiga. Young Light Amali, the Gresego Gilo. And Pansin, a Pogogale, Pansin, Pete, look, go young Pito. Yarely. That's your level, the Gres young Pito, Gino Pito, Paya, I own you later. Oh, I have the account later, I have the account later. Tafingo, throw the radiaha, Mamala, a silalo, Suro. Conagaponi Jovile,
di ayong nga mama teraman de ayong mama yang teraman mamba bulu punya jauhi mula de jauh lagi dama amanan jauh nabe jinjau lagi dama emadang gua jinjau rabe di terada ya asih hokai lalu sura mau bahu tada adulu kawade tada adulu dayaroga punya dayaroga mesa di muka mado sumpah cek di di balap balap ni senza sih agak tu Ponyiruga, lava, swinwi jaya, laja zama. Emadan lugong tu gong duha. Teradaya asyama ya, jusa jazama, swinwi zanjima de lu. Ponyi se yema, de lu webchen de. Jakuhu, bama miaga, buddha, bama buddha bada miaga. Adendo ye, teradaya, aduri badu suro. Makanyem. Makana makanyena. Yundet ni yaga sema terasit de surya usaha punyi biobing hula. Cisang di bada jari balau yung ni du. Balau utai ni jadu. Balau sewenza bido ayong yung ni jadu. Yung lay dama, yung lay dama. Sego jilu. Ke, tidara asih hubang lah. Koga, ayawatu ga mamando teraha masih babu. Masih lo siyeng bana yang yung ni jadu selo. Tada adu surya mesa dimaukane sumpya bido. Tu jalur web, aku siapa sih? Tugu pansian belai ta, tugu ya ku sangsia bido ni dah, telu gu yang ni lagi. Poni dia bodoh ni asalnya, ngapa ya horor mude ada yang cenglo siin do, tu kaga do jadi. Ngapa ya pansian mabe babu, bodoh ni asalnya cawam aji widakaya migle segani pansian mabe babu. Another way in the Teji Yoga, Bientam Chitun Buddha Miaswaga, Tetha Aung Dong Pansima Bibahu, Kanha Kanha Dengwe Dwaya Mavelu, Buddha Miaswaga Pansima Bibu, Techaga Pansim Bido Bidelu, Subare, Buddha Miaswaga Jinu Aung No Sekuro Bien Bido Bibare, Dajamulu, Di Yongde Suden Sudendo, Di Tadindri Mahubahu, Yongde Sudendo Tada Mahubahu, Aluai rego dari yang biru, aluai rego cinyo biru. Tang day agungkan ya usaha punyika, pada ye begane biru one net lundu, one net lundu. Kambi tang day agungkan ya bisigo jare pugu gagong, di jare dua jang tu mas, emadama mian dua belalu sura, bemane loba pinida, loba pinida, agu dore di amnyaji pinida. Kau bi dera, oh dera, eri jang suai biro, dera mabione. Tengang le suai dera dama tampil dera. Kebun siung lagi ada, dera dia galai mamam bene. Tingwe kung cija dega mian biro, nausong aju yaro, makang aju yani jare usaha. Poni si dema balai ne sa biro, si masih mabu, dajang tada asi ya boyan, emang dah ye cini bade. Dada asih jabo yang galak, kangkung mah jaja baru me. Kamu kau lu sih yang dada asih jabo yang, emang dah kaya yang dua babi. Eh, dana sabido. Dada dah asih atu kue ni dah lalu suruh behu mule. Pini dari pinya galak asih atu. Kue yang naave. Pinya asih galak, mimi itu yusare ayung ye. Amma ada cuma pinya asih deh. Mimi lo yusare ayonga demi obi ni lo sih, luar bara beri binya. Sobaro mimi lo kugwe ni de ayah wotu sobaro bo. Adi nyanga amang lo di ni de, kuga mamangu. Mimi lo kugwe ni de poni ga duro gong lo mimi lo ga di ni de, kuga duro magangu. Eden binya garo di dah belu sura be binya masih bahu, binya masih bahu. Pinya adu ne teru tini dah ba, pinya masih babu. Eh raja mulu, ajole kau kau maya babu, abis dia maya balik me. Di pinya adu galah, di poni lo, di kau gue le niya pinya adu ku thalai pao. Ku amya loke dah pinya sendue lo sura pinya sibu, pinya gadi lo le. Anisa lo mandang tima. Pinyase, dukha lo amandain tima pinyase, ada mahoda lo anada lo tima pinyase ko, dalam mahulu jombiang tini lo siyeng,
ပြီးတော့တိတယ်လို့ပြောတာပဲပညာအတုဒီနိုင်ငံရာကလောကဓာပညာရှင်ကြီးတွေသိတိတာပဲသိတိတဲ့ဥစ္စာဆေးဝါးအကြောင်းအရာတွေသိတာမှန်တယ်မှန်တာသိရင်ပညာအစစ်ဖြစ်အဲလောကဓာအကြောင်းအရာတွေကိုတော့သူတို့ကတမျိုးပြီးတမျိုးတမျိုးပြီးတမျိုးပြောင်းလဲသွားတယ်ဥစ္စာကြီးတော့ကဒီလိုဆုံးပြပြီးတော့ဟိုနောက်ဆရာကြီးကြတော့ သူပြောတာလွဲတယ်လို့ပြောနေပြန်တယ်အဲ့တော့ဘုန်းကြီးကတော့ဒီဘုန်းကြီးကျောင်းသားတရောင်းသားကထွက်လာတာမို့လို့တရားကိုဘုန်းကြီးမဝေဖန်နိုင်ဘူးပေါ့ဒါပေမဲ့လို့မှန်မှပညာစစ်တယ်လောကဓာဆရာကြီးတွေလည်းပဲသူတို့ရဲ့အယူအဆမှန်မှပညာစစ်တယ်သူတို့အယူအဆမမှန်လို့ရှိရင်ပညာအတုပါပဲပညာအတုပါပဲဒါဖြင့်ကိုဒီလောကဓာပညာရှိကြီးတွေဟာ လက်နက်ကရိယာတွေသိပြီးတော့လုတ်တက်ကြတယ်ခံစားမှုအာယုံတွေကိုသိပြီးတော့လုတ်တက်ကြတယ်တတ်တယ်တတ်တယ်တတ်တယ်ဒါပညာမဟုတ်ဘူးလားမဟုတ်ပါဘူးဒီပညာကိုအရင်ခံပြီးတော့ဖြစ်နေတဲ့လက်နက်ကရိယာလုတ်တဲ့နေရာမှာအကုသို့ဒေါသပြတ်တမ်းနေပါတယ်ခံစားမှုအာယုံတွေကြီးကျယ်ပြီးတော့ခန္ဓာအောင်လုတ်နေသမျှဟာ လောဘပြတ်တမ်းပြီးတော့အကုသို့ဖြစ်နေပါတယ်ဒါပေမဲ့ဒီလိုပုံကိုယ်တွေရဲ့မူရင်းတဏ္ဍပရိတဏ္ဍနေကြတဲ့ကတော့ဉာဏ်ပညာဓာတ်ခံပါလာပါတယ်ဉာဏ်ပညာဓာတ်ခံပါလာလို့သူတို့ကြံလိုက်စီတိုင်းလည်းပဲအတော်ကြီးအထက်တန်းရောက်ကြပါတယ်ဉာဏ်ပညာဓာတ်ခံအစစ်မပါလို့ရှိရင်တော့ကြံတာလည်းမကြံတတ်ပါဘူးအဲ့ဒီပညာတွေဘာတုံးလို့ဆိုတော့ဝိတက်အကြံဉာဏ်ဝိတက်တွေပညာမူလပညာဓာတ်ခံကအမတ
ပညာအစစ်ကတော့အလောရဲ့ကိုမရှိပါဘူးအမှန်ကြီးဖြစ်ပါတယ်နားလဲပါစီနော်လူတွေပြီးဖို့လူလွန်းလို့သိဖို့လူလွန်းလို့ကောင်းပြီအဲတတ်ဒိန်တရေအဲပညာဒိန်တရေဝိရိယဒိန်တရေလုံးလာဝိရိယကလည်းခုနကလုံးမှန်မှန်လေးကြိုးစားလို့ရှိရင်ပညာမှန်းနဲ့တရားမှန်းနဲ့ဝိရိယမှန်းနဲ့သွားတာပဲ ဒီဝိရိယကလည်းပဲတတ္တာပညာတို့ကလွယ်လို့ရှိရင်ဝိရိယကျူးစားသမျှလည်းအလွယ်ကြီးပါပဲဒီဝိရိယအလွယ်ကြီးလို့နေကြတာပါပဲအကုသိုလ်တွေကြီးများနေပါတယ်ဒီဖျားပွဲကြောင်းပွဲအလှူဒါနပွဲတွေအဲ့ဒီပွဲတွေမှာဝိရိယတွေစိတ်လိုက်ကြတာတွတ်တွတ်လက်လက်လှုပ်လို့ရရတယ်သိလို့ကြတာပဲအဲ့ဒီသိလို့ပင်မဲ့လို့တတ္တာတို့ပညာတို့ကမူလကမဖန်လို့ရှိရင်ဝိရိယလည်းအမှားကြီးပါပဲ ဒါတွေဘုန်းကြီးကတိလို့မပြင်းပါတယ်နာမဆိုင်ပါဘူးဂရုမဆိုင်ပါဘူးဖုန်းကြီးကဖုန်းကြီးတာဝန်ကဖုန်းကြီးနယ်မှာရှိတယ်သူတို့ရဲ့ဂရုစိုက်တာမဆိုင်တာကသူတို့နယ်မှာရှိတယ်ဒါကြောင့်ဖုန်းကြီးဘာမှစိတ်ထဲမှာအနှောက်အယှက်မဖြစ်ပါဘူးကံပေါ့ကံပေါ့ငါကဒီဘဝကသေသွားလို့ရှင်ဘမဟုတ်ရှင်မဟုတ်တော့မယ်ငါလမ်းနဲ့ငါနဲ့သွားမှာဒါတော့ငါပရိသတ်ငါစကားနားထောင်တဲ့သူတွေကိုသာငါသေပြီး
ဒီဇီဝိတ္တံတရေပြောပြီးတဲ့နောက်တောင်မှအဋ္ဌင်တရေပုရိသင်တရေဟာကောဒီလောကကြီးနဲ့အရေးကြီးလို့ပြောဆရာရှိသေးတယ်။ခဏပြောနိုင်မယ်လို့မထင်ပါဘူး။ဇီဝိတ္တံတရေကိုဘုန်းကြီးပြောမယ်။ဒီတတ္တဝါတို့ကအများကဝန်းထဲမှာအသက်ကောင်းကလေးရှိတယ်လို့ထင်နေတယ်။အသက်ကောင်းကလေးဝိညာဉ်ကောင်းကလေးကိုအတ္တလို့လည်းသူတို့ထင်နေကြတယ်။ တဘဝသေပြီဆိုလို့ရှိရင်အဲ့ဒီအသက်ကောင်းကလေးဝိညာဉ်ကောင်းကလေးကိုဖို့ဘဝပြောင်းသွားတယ်ဒီအသက်ကောင်းရှားနေကြတယ်တဘဝသေရင်ယုတ်ခန္ဓာကြီးကဒီနေရစ်တဲ့အသက်ကောင်းဝိညာဉ်ကောင်းကခန္ဓာသစ်ကလေးနဲ့ဘဝတစ်ခုမှာရောက်သွားတယ်လို့ဒီလိုထင်နေကြတယ်မရှိပါဘူးเนาะခုနကအသက်လို့ဆိုရတဲ့ဇီဝိတ္တတရားရှိတယ်နာမလဲပဲဒီစိတ်စေတသိက်ထဲမှာလည်းဒီစိတ် เสียได้เนี่ยใส่เนี่ยอัตตะชีวิตะရှိတယ်အဲ့ဒါကသူများလို့ပဲဥပါတိဘင်ဖြစ်ပြက်
ပြီးရုပ်ထဲမှာလည်းပဲရုပ်ဇီဝိတာကံကြောင့်ဖြစ်တာအမတန်တတ္တိရှိတယ်ရုပ်ဇီဝိတာကံကြောင့်ဖြစ်တာပဋိသန္ဓေနေတုံးကြတဲ့ကိုကပါလာတာပဋိသန္ဓေနေတုံးကြတဲ့ကမနေ့ကပြောတယ်ကလ တလန်းလုံးတလန်းလုံးဒီဇီဝိတာပါနေတယ်ယုတ်ဇီဝိတာနန်ဇီဝိတာယုတ်ဇီဝိတာနန်ဇီဝိတာယုတ်တဲ့နန်တဲ့ပါနေတယ်ယခုလည်းဘုန်းကြီးပြောနေတဲ့ဥစ္စာအသက်ရှိတယ်လို့ပြောနေတာအသက်မရှိလို့ရှိရင်ဘုန်းကြီးပြောနိုင်တဲ့အရေးချင်းကိုမရှိတော့ဘူးအသက်သေသွားလို့ရှိရင်အသက်ချုပ်သွားလို့ရှိရင်ပြောနိုင်တဲ့အရေးချင်းမရှိတော့ဘူးဒီတော့ဒီအသက်ဟာ ဒုဖြစ်နေတုံမှာအတူတူဖြစ်ဖက်ဖြစ်တဲ့ရုပ်တရားနံတရားတွေကိုအသက်ရှင်ပြီးတော့နေအောင်အသက်ရှင်ပြီးတော့နေအောင်ဆိုတာကိုယ့်အလုပ်ကိုလုပ်ကြရအောင်ဆိုတော့ပေါ့စိတ်ဝိညာဉ်သိအောင်ဟာဒီဇီဝိတာအသက်ရှိလို့သိတာဇီဝိတာအသက်မရှိလို့ရှိရင်စိတ်ဝိညာဉ်ဟာသိကိုမသိဝေဒနာခံစားတယ်ဆိုတဲ့ဥစ္စာဒီဇီဝိတာအသက်ရှိလို့ခံစားတာဇီဝိတာအသက်မရှိလို့ရှိရင်ဝေဒနာဟာမခံစားနိုင်ဘ
shout there, look, go sagas to there. They sound shouting. Can you get that you do? What is you with that? I don't like it or some shouting. Upama Bello Bioja, I don't know, sir. D. No day, a mega, way beat up, may sound one. No day, a genius. A little bit. Can I tip me and can that be what I bet? Any tip be there, Kama. ဒီအချိန်ရှိသမျှတီးနေနိုင်အောင်ကတော့ဒီဇီဝိတာကလိုက်ဆောင်ရောက်ရတယ်ပြီးတော့ကလေးကိုအမေကမွေးယုံတာမွေးတတ်တယ်နောက်ကလေးကြီးပွားအောင်ကတော့နှုတ်ဒင်းကဒီကလေးကြီးပြီးအတိထိပြီးတော့နေရသလိုပဲကံကရုပ်ကိုဖြစ်အောင်သာပြုတ်သွားတယ်ဖြစ်ပြီးတဲ့ရုပ်ကိုတီးပြီးတော့အချိန်ရှိသမျှနေအောင်ကတော့ဇီဝိတာကလိုက်ဆောင်ရောက်နေတယ်ပြီးတော့စိတ်ကူးကြီးလိုက်စမ်းတကူလုံးထဲမှာဇီဝိတာဆိုတဲ့ရုပ်
ยุคนั้นเนี่ยมาอัตตะสิณีบาล่ะโตนี่โตหันเนี่ยโหอัตตะอกังเลยတော့မဟုတ်อัตตะတော့ရှိနေเอ้အမတန်ဆန်းတယ်အမတန်ဆန်းတယ်စီဇီဝိတာဆိုတဲ့အသက်ကသူနဲ့တွဲပဲဖြစ်တဲ့ရုပ်တွေဖြစ်တုံးကိုစောက်ရှောက်တဲ့အပြင်ဒီမိမိတို့ချုပ်တော့ကဒုတိယအဆက်ဖြစ်အောင်ဟောဒုကဒုကဖြစ်နေတယ်လို့လေအတင်းတို့လည်းဖြစ်ရကြလို့ นอกอยู่แล้วดีตั้งผิดอย่างตัวก็ไล่ไปอดีตอดีตสร้างชอกตัวเลยตัตติยะยุคผิดพ่อยังจ่อแล้วดุติยะยุคมาปาได้ชีวิตตาก็เอ้ดุผิดตะโลผิดเยจ่ะเนาะผิดโกผิดเยจ่ะเนาะถ้าจ้ะดิปုံปั้นมาเปี่ยวแค่เนี่ยอีขันนาโกนี้เสร็จนี่ล่ะยอกจ้าก็ยอกจ้าปုံปั้นมาเปี่ยวแค่เนี่ยกังไม่ทุเย็นกังไม่ทุเย็นเตติตะอย่างดีอยู่นี้เสร็จนี่ล่ะดิชีวิตตาจ้ะไม่มาก็ไม่มาปုံปั้นมาเปี่ยวแค่เนี่ยเตติตะอย่างเสร็จนี่ล่
ကဲဒီနာမှာနတ်နယ်ကလေးရှင်းပြီးတော့ညံတုံးအောင်ပြောမယ်လေဒီလူတယောက်ကိုအဲဒီဒုံနယ်ရိုက်ပေးဒါနဲ့ခုတ်ပေးအဲပင်နဲ့ပြစ်ပေးဟောဒီဒုံနယ်ရိုက်ဒုံကဒီဒုံထိတဲ့နေရာမှာဇီဝိတာတွေပါတယ် ဇီဝိတာတွေပါတော့ဒုတ်တန်ရာကြောင့်အထိခံရတဲ့ဇီဝိတာကနောက်နောက်ရုပ်တွေကိုတို့လိုဖြစ်ရင်နော်တို့လိုဖြစ်ရင်နော်တို့လိုဖြစ်ရင်နော်လို့ဒီမပြောတော့လဲပြောတဲ့ကဲဆိုကျေးဇူးပြုတဲ့ဥစ္စာကတိတ်ပြီးတော့ကြာကြာကြီးကျေးဇူးမပြုနိုင်ဘူးဒါကြောင့်ဒုတ်နဲ့ရိုက်တော့အတော်ကလေးကြာရင်သေးတယ်သေးတာဘာလို့သေးလဲဇီဝိတာပြတ်သွားတယ်ဇီဝိတာပြတ်သွားတော့နောက်ဘာမှတည်ပြုတ်တွေဆက်မဖြစ်နို
Don't let it, not as you would at it, not it. Zuidari, a tinado. Don't let it, don't I? The meaning of the Ja Omelo, so you. Dan, the meaning of the data. Pablo, Zuida, a nare. Now, they are the door. They are the door of Yamian data. They are not yet there.
Tena nabiye do zuida ga di ti le tama. Toro gu ti diyo ti. Ti le do ga nao nao yo di se bi do dolo che ye lo. Tay man lo nai do bu. Tay ama be nai do bu. Ma be nai no tena nabiye do tese ka lo ne bire. Di. Panadi ba da tu de ta tu de ta sara. Aka ngu ni ta ni ra mo bu. Ata sa de kona zuida ta ta le. အသက်ဆိုတဲ့ဇီဝိတာတတ်တော့ဇီဝိတာလည်းသေရောဒိဗ္ဗံယုတ်တွေလည်းဘာမှမတတ်နိုင်တော့ဘူးဇီဝိတာစောင့်ရှောက်လို့ဖြစ်နေတာကဲဘယ်လောက်များဘုန်းကြီးတို့တရားတော်ကလေသိကြနေတော့သိကြနေတော့တခါအဲသူ့အသက်တတ်တဲ့နေရာမှာဇီဝိတာကဂုံရှိတဲ့သူရဲ့အသက်ကြတော့ဇီဝိတာကလည်းဂုံရှိတယ်ဒါပြီးတော့အပြစ်ကြီးတယ် ကိုမရှိတဲ့သူရဲ့အသက်တတ်တဲ့အခါကျတော့ဇီဝိတာကလည်းဂုံမရှိဘူးအပြစ်နဲ့နဲ့သက်တာပဲယဟန္နာမြတ်တတ်တော့ယဟန္နာမှာကိလေသာအာသောတွေကျင်းပြီးတော့ရှင်းနေတာဖြစ်လို့မို့ဇီဝိတာကလည်းသိရှင်းတာပဲအဲ့ဒီယဟန္နာတတ်လို့ရှိရင်တော့ကိုအဝိဇ္ဇိကိုကြားတယ်ဒီအပြစ်ကတော့ကြီးပါမိဘကိုတတ်တဲ့အခါကျတော့မိဘကဂုံမရှိရှိရှိမိမိကိုကျေးဇူးပြုထားတဲ့ပုဂ္ဂိုလ်ကိုတတ်စီအတွက်ကြောင့်အဲ
Teka, lemian do le, muda ga. Konaga, ada si de poko, lemido. Poko ga asen namien le, lem de muda ga, abie ti le. Poko ga asen namien le, muda abie ti le. Poko ga asen namien le, muda ga, nanege le, tadare. Tadare suba ngayero chanende. Ngayero chanende. ปกกะอเส้นนั้นเล่นเห็นตะตาเลยสรุปเนี่ยตอดุตอดาดิเล่นย้อมเลยไม่จังไล่จะดิเนี่ยงะเย่อฉะนั่นน่ะสิเว้ยแต่จังมุตาเว้ยผิดๆบานาติบาดาเว้ยผิดๆอัพเพมาสริยะเอ้ไม่กามะตุไม่สาสาละกามะกงโกมะเตยาจุหลนเลยสรุปสิยะอจุหลนขันยะได้ยอกจาตมุไม่มาเอ้ไม่มากะตีละสิได้ตูผิดเลยอะผิดจี้เลยเว้ยอะแก่เยเมียยะหันนาผิดปีดาเบกขุนีโกสอกาหลุจุหลนโลสิยะ นันทะโซเดตรุตาอุปลงสอกาหลุมอวิชิโกจาบาเดเฉ็จเฉ็จจาเฉ็จเฉ็จจาถ้าจองที่มาอะตั้วมาสิเดตีละไตฆาริกะเลลูโกอเส้นตาเมียงตุหะเนตุคว้ยปิดาขึ้นดิเดถ้าจองมาบาตีละลွန်จู้เดอะคามาโหอลွန်จู้ขันยะเดปกโกเยกงอี้ชิ่นไล่ปิดอดีตีละเป็ดตาจินตุเบเมอะเป็ดอี้งเหกว่าเดถ้าลินาเลจาบาเนาะตะหลอกเปียวโลสิยินพุ่นนี่กะนาเลลောက်เดลุ ဒီပြောပြီးသားတော့နားလည်လောက်တယ်လို့ယူဆတယ်ဒီအိဋ္ဌိန္ဒရေပုရိသိန္ဒရေဆိုတဲ့နှစ်ပါးကလောကကြီးမှာအရေးကြီးဆုံးလို့အစာတုံးကခနဲ့ပြီးအောင်ပြောမလားလို့စိတ်ကူးပါတယ်ပြောလို့မရပါဘူးအဲအိဋ္ဌိန္ဒရေနဲ့ပုရိသိန္ဒရေမိမယောက်ျားဖြစ်ပုံတွေကိုပြောစရာကအင်မတန်လဲသိဖို့ကောင်းတယ်အင်မတန်လဲလောကကြီးမှာအရေးကြီးတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီကိစ္စကိုတော့နှစ်ဖက်ငါးမှာဆက်ပြီးတော့
Nina Ananda Naya Bata Nangundi Ananda Gosaram Itai Ananda Naya Tamanda Patang Yamya Yerana Dizanaro Jinai Munina Muni Todim Payashindi Nana Bagara Tanani Hidu Aramana Sadi Miavia Jang de Yarugu Bodhi Dani Davenu Danyando Davien Uzwa Jana Divi Malayim Nyala Wende Pizero Mugelevi Ananda Gozaran Asom Machiko Hong Divi Nyando Ila Jesaya Pido Mudo Dan Ananda Naya Patanam Miam Yong Boye Nizon Juela Ije Mimo To Patam Dizanaro Jigu Wunde Tatataka Jonge Zwapin ยงลาลีไข่อุเพ่นได้อยู่เนชัยลาสวาสีโกกระโดบาอีพยา